ချင်းရိုးရွာခွာလူပွဲတော်ကိုအော်တိုဘားလ15ရက်နေ့ကရန်ကုန်မြို့မှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီသတင်းကိုဦးထွန်းသိန်းကပေးပို့ထားပါတယ်ခင်ဗျာ။ရိုးရွာသတင်းကျုပ်ပွဲတော်လို့ခေါ်ဆိုကြတဲ့ချင်းရိုးရွာခွာသူပွဲတော်ကိုအော်တိုဘား15ရက်နေ့ကရန်ကုန်မြို့မင်းရဲကျော်စွာလမ်းမှာရှိတဲ့မြန်မာနိုင်ငံနှစ်ချင်းခရစ်ယာန်အသင်းချုပ်မှကျင်းပခဲ့ပါတယ်။ခွာသူပွဲတော်ကိုအစောဆုံးစက်တင်ဘာလကနေနောက်အကျဆုံးဒီဇင်ဘာလအထိနေရာဒေသအလိုက်ကျင်းပကြပြီးတောင်ရံတိနံရိတ်သိမ်းချိန်အထိမ်းမှဖြစ်ကျင်းပကြတာပါဒါကခေါ်ပွဲဆိုတာကကြတော့ဒီကောက်ရိတ်သေးပြီးတဲ့အချိန်ပေါ့နော်အဲ့ချိန်မှာကျင်းပလိရှိတာဖြစ်တယ်ပြီးတော့ခါကြတော့ဒီကျေးဇူးတော်ချီးမွမ်းပွဲအနေနဲ့လည်းပေါ့နော်အောင်မြင်တဲ့ဒီအောင်သူတို့ရဲ့တနစ်ပတ်လုံးလုံးထားတဲ့ဒီနာနေကိုကောင်းကောင်းမွန်မွန်ရိတ်သိမ်းခွင့်ရတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒီအတွက်လုပ်တဲ့ပွဲလေးဖြစ်တယ်ပြတဲ့ခါကျတော့ကျေးဇူးတော်ချီးမွမ်းပွဲလို့လည်းခေါ်လို့ရပါတယ်ဟုတ်ခွာတို့ပွဲတော့ဟာချင်းတိုင်းသားတွေရဲ့ရိုးရာပွဲ18ပွဲမှာအစီအကားဆုံးကျင်းပတဲ့ပွဲဖြစ်ပြီးမိုးရာသီကုန်ဆုံးချိန်မှာကျင်းပတဲ့ရိုးရာပွဲလေးဖြစ်ပါတယ်ကျွန်တော်တို့ကဘိုးဘော့ခေတုံးကတောင်ရဆိုက်ပြုတ်ကြတယ်တောင်ရဆိုက်ပြုတ်ပြီးတော့အဲ့ဒီရလာတဲ့ဟိုစပါးတင်တာနေအဲ့ဒါကိုအောင်ပွဲခံချင်းဖြစ်တယ်ပြတော့ဒုတိယအနေနဲ့လာမယ့်နှစ်မှာကျွန်တော်တို့ကောင်းချီးရအောင်ဟိုဆုတောင်းပေးတဲ့အစဉ်လာဖြစ်ပါတယ်အဲဒါကြောင့်နည်းနည်းဟိုအနာမည်ကြီးတာဖြစ်ပါတယ်ရန်ကုန်မြို့မှာကျင်းပခဲ့တဲ့ခွာတူပွဲတော်ကိုတော့ဇိုမီတိုင်းရင်းသားတွေကဦးစီးကျင်းပတာဖြစ်ပြီးတိုင်းရင်းသားပေါင်း1000နီးပါးတက်ရောက်ခဲ့ကြပါတယ်ရိုးရာရဆုတောင်းတာရိုးရာအကအလတွေနဲ့ဖြောပြတာသိတဲ့ချင်းတွေနဲ့ဒီဆိုဖြောပြခြင်းတွေပြုလုပ်ခဲ့ကြပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ